လို့ချိုးချောက်လှုပ်စေခြင်းတယ်ပေါ့အဓိကတော့ချိုးချောက်တော့နိုင်သလိုရှင် performance တစ်ခုပေါ့နော်အဲ့လိုမျိုးတဲ့ဒီဘက်ပေါ့နော်ဒီမြောက်ဒီဘက်မှာလှုပ်ချင်တယ်ဆိုလို့ဒါအေးစီကလာပြီးတော့အအောင်ကြည့်တာပေါ့လဝိရဏတော့ရွှေဝင်းပါပေါ့နော်ဒီဇိုင်နာကတော့ဝတ်တုံပါဒါတော့ bridal gown ပေါ့နော်ပုံစံမျိုးလေးကိုဒါ rose gold ပုံစံမျိုးလေးရှင်းပြဆင်းရထားပေးတာပေါ့ဟုတ် feeling ကတကယ်ချိုးချောက်တဲ့ feeling နဲ့မတူဘူးနော်တကယ် unique feeling နဲ့ဖြစ်တော့ဖြစ်သွားတာပေါ့နော်ဟုတ်လဲဆိုပုံမှန်ဆိုလို့ရှင်အေးစီကချိုးချောက်တယ်ဆိုလို့ရှင်အတွဲမပါတာများတယ်အေးစီကတယောက်တည်းလျှောက်တာများတယ်ဒီပြီဆိုလို့ရှင်တို့နည်းနည်းလေးချက်တာမဟုတ်ဘူးလေနော်ဒါကကျတော့တို့တကယ်အရန်နေရောပန်းကျဲတွေရောနဲ့အရှိအထွက်ပြီးတော့ဟိုတိတိကျကျတကယ် wedding ပုံစံမျိုးတစ်ခုလို့တို့လုပ်ထားတာ哦အဲဆိုတော့အဲ့လိုမျိုးမထင်မထားဘူးပေါ့တကယ်ယောက်ျားယောက်ျားလို့ခံစားရတာယောက်ျားတော့မဖြတ်တတ်ပါဘူးပြင်းစရာကြီးတော်ရဖြတ်တတ်တာဗန်ထိုင်းစင်းပါဘူးတယောက်ထဲဖြတ်တတ်တာအိုးတယ်အင်းကြီးကဘယ်လိုမျိုးကြီးဗန်ထိုင်းစင်းရယ်ဆိုပြီးတော့ဟို plan ကြီးနဲ့သေချာကြီးထုတ်တာတော့မလို့ချင်ပါဘူးဒါပေမဲ့စရာရာလေးဖြတ်တတ်သွားဖို့တော့အချိန်ရှိပါတယ်နှစ်တိုင်းတော့တယောက်ထဲတော့မဖြစ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုဒီစားချက်သူမဟုတ်လို့ရှင်တော့မပေးနဲ့မတငယ်ချင်းနေရာမြဲရှိရဲဆိုတော့လေကို့အနေနဲ့ကဟိုအဆင်ပြေတယ်လေအရင်ကြီးလို့အလုံးဆိုတဲ့ဟာမျိုးတော့ဖိကမျိုးတော့မရှိပါဘူးဘာဖြစ်လဲဆိုတော့ဟိုဒီစားချက်ရှိမရှိရှိကိုကချောကလကစားရတာစားရတာပဲလေဆိုတော့ချင်းတပါတယ်ကို90%ကအလုံးလုံးမယ်အခီးသွားမယ်အဲ့ဒါပဲစင်ပယ်လေးပဲပြထားပါတယ်ဟုတ်ပတ်စံတွေအများကြီးရှာမယ်ရရှာတဲ့ပတ်စံတွေကိုစုလဲစုမယ်တုံးလဲတုံးမယ်ဖြုံးလဲဖြုံးမယ်ပေါ့နော်ခီးရီသွားပြီးဖြုံးမယ်ပေါ့အဲ့လိုမျိုးစဉ်းစားထားပါတယ်ဟိုပျော်ပျော်ရွှေရွှေမဲ့ပေါ့အရင်အလုပ်ကြီးပြီးပြီးတော့ဘယ်လိုမျိုးလဲမနေချင်ဘူးအဲ့အလုပ်ကလောက်တာတဝက်အဲပြီးလို့ရှိရင်အပျော်ကဒလိုင်းပေါ့အဲ့လိုမျိုးလေးပဲနေစမ်းတယ်အဓိကတော့အဲဒီလို list လေးလုပ်ပြီးတော့စသားချင်နိုင်ငံတွေဆိုလို့ရှိရင်အခုဟို Fiji ရှိမယ် Greece တို့အဲ့လိုမျိုးပေါ့နော်သူများတွေသွားနေကြမဟုတ်တဲ့နေရာမျိုးလေးသွားချင်တာပေါ့ဟုတ်2020မှာဟိုဟာလေးတချို့တွေရောတင်ပြမယ်လို့တော့မျှော်လင့်တာပဲဒါပေမဲ့သူတို့စဉ်းစားအခြေအနေနဲ့ဟိုပြီးတော့တချို့ကကျတော့ edit မပြီးသေးရလဲဆိုတော့ဘယ်လိုလာမလဲတော့မသိသေးဘူးဒါပေမဲ့တင်တဲ့ကားလေးတော့ရှိတယ်အဓိကအနေဆုံးမတင်ပြဘူးဆိုလို့ရှိရင်တော့ဒကာနှစ်ကားတော့တင်ပြမယ်လို့အစ်စီမျှော်လင့်နေအခုကတော့အစ်စီ၅လပိုင်းကြလို့ရှိရင်ကားတစ်ကားရိုက်ဖို့တော့ရှိရပေါ့နော်အကုန်လုံးအကုန်ပဲလို့ရှိရင်တော့ပြောပြပေးမယ်ရိုက်ပြီးသားဟာတော့အခုဟိုဖုတ်လုံးထဲမှာပြီးသားပါပေါ့နော်မားရထားမောင်းနေမိမှာပေါ့အဲ့ဒါလည်းတော်တော်လေးရဇလန်းလေးစက်ွက်လေးကောင်းတယ်ပေါ့အစ်စီကလည်းအဲ့ထက်မှာဟိုဖီလေးပုံစံမျိုးခက်ဆူဆူပေါ့နော်တစ်ကက်ကက်ပုံစံမျိုးလေးဆိုတော့ပရိသတ်တွေအစ်စီကိုမြင်စေတဲ့ character လေးတစ်ခုပေါ့နော်စိတ်ဝင်စားဖို့ကောင်းပါတယ်အရင်ကနူးညံ့ character လေးဆိုလို့ရှိရင်တော့နောက်ပိုင်းမှာပေါ့ဒါနည်းနည်း experience ရှိလာအောင်ပါပဲဟိုကိုကတယောက်ဆောင်လုပ်ပြီးဆိုလို့ရှိရင်လောက်ရအောင်ပါလေနော်ဒါပေမဲ့အများကြီးတော့အဲ့လို AC ရဲ့ပုံစံနဲ့ရာကို type ဆိုတာကိုရှိပြီးသားပေါ့နော်အဲ့ဒါနည်းနည်းနည်းမာမယ်နည်းနည်းလေးဟို rough တော့မဟုတ်ဘူးပေါ့နည်းနည်းလေးလို့အထာနဲ့အထာကြကြမိမတယောက်ပေါ့အဲ့လို character လေးပေါ့တိုက်ချေပေါ့ချေလေးပဲပေါ့ဟုတ်ကဲ့ AC ကမင်းသမီးတယောက်တက်စားလို့ရှိရင်ဒါအခု model အလုပ်တွေပိုလုပ်နေရတဲ့အတွက်ကြောင့်ဒါမှတော့တယောက်ပေါ့နော်ဆိုတော့ဟိုအနုပညာလုပ်တဲ့အချိန်မှာတော့ modeling နဲ့ actress ကကွဲခြားတဲ့အရာကတော့ဘဝကျတော့ပိုချိန်ပေးရတာပေါ့နော်ပိုချိန်ပေးရတယ်ပိုပြီး focus ထားရတယ်ပြီးတော့ patience ပေါ့နော်ဟိုကက်တက်ကမပြီးဘူးဆိုလို့ရှိရင်လည်းနောက်တစ်ခေါက်သိရမလားအကုန်လုံးကြီးနိုင်လို့ပြီးတော့အဲလောက်ရတာပေါ့နော် model ကကျတော့တကယ်တော့ကိုတယောက်ထဲနဲ့လည်းဖြစ်တော့ဖြစ်တယ်လေအ group ပုံစံမပါဘူးဆိုလို့ရှိရင်ကိုတယောက်ထဲဆိုလို့ရှိရင်ဟိုကိုလို့ချင်တာကိုလို့လို့ရတယ်အဓိကဆိုတော့ဟိုအဓိက patience ရယ်ပြီးတော့အဖွဲ့နဲ့လုပ်ပြီးတော့စူးစီးပေါ့နော် cooperation ပေါ့အဲ့ဒါလေးတော့သင်ယူရ